Hi, BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုထုံးစံတိုင်းပဲပြန်လဲကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ဒီနေ့အောက်တိုဘာလ9ရက်နေ့ရဲ့ညပိုင်းသတင်းတူတွေကိုကျွန်တော်တင်ဆက်ပေးပါရမယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးလိုရီတိုရှင်သတင်း၅ဘုတ်၆ဘုတ်လောက်နဲ့စတာနော်ပထမဆုံးသတင်းကတော့ calling king တိုင်ရင်နှစ်စီလက်နက်နဲ့အလင်းဝင်လာသူတွေကိုချက်သိန်း30စီစုချင်းမြင့်လိုက်တယ်ဆိုတဲ့သတင်းပဲဖြစ်ပါတယ် နောက်ထပ်သတင်းတစ်ပုဒ်ကတော့ဘကိုးရုံးမှနှစ်ရက်တိုက်ပွဲအတွင်စစ်ကောင်စီတပ်သား16ဦးသေဆုံးကအများပြားထိခိုက်သွားတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ဘကိုးတိုင်းအုပ်ဖို့မြို့နယ်အပိုင်းဘကိုးရုံးမှအတွင်းရှိဂမုံးကြီးလောင်ကတမန်နီ36ထွက်လာသည့်စစ်ကောင်စီတပ်နှင့်တာယာဝတီတော်လိုင်းတပ်ဖွဲ့တို့အကြားနှစ်ရက်တာတိုက်ပွဲဖြစ်ပွားခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီ
ခွန်သုံးကာကင်းကိုတဲ့အေးတိမ့်ပိုက်ထားပြီးစစ်ဦးစီးမှုအိမ်နဲ့တိုင်းစစ်ဌာနချုပ်တို့ကိုလက်နက်ကြီးဖြင့်ပစ်ခတ်ထားလိုက်ပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ဒီအေးရဲ့တိုက်စစ်တွေကတော်တော်လေးကိုပြင်းထန်လာတဲ့အနေအထားမှာရှိပါတယ်နော်အဲ့ဒီနောက်မှာဆိုရင်မီလောင်ချောင်းနာကတက်တွေဟိုအရှိနေကလည်းတဲ့40လောက်တည်တယ်အခုတက်တွေပြန်ဆုပ်သွားပြီးမဲတောင်တကြောကလေရင်နဲ့နှီးတဲ့နှီးပါလာပြစ်နေကြတာတဲ့ရွာသားတွေကလည်းပြေးကြပြီးမပြေးတဲ့ရွာတွေကစစ်တပ်ကလာမောင်းထုတ်တယ်ဆိုလို့ဒီ MD တက်ခံမျိုးသမီးကပြောတယ်လို့သတိရပါတယ်နော်နောက်တဲ့သတင်းပုဒ်ကတော့မူဆယ်ကပီတုစစ်ပိုင်ဂိုရောင်တွေမှာတဲ့တရားမဝင်မူရစေဝါကြောက်စိမ့်နဲ့တစ်မာတွေတူလောင်ထားပြီးတော့အဲ့ဒီဂိုရောင်တွေမှာလူနှစ်ဦးအသက်ခံလိုက်ရတယ်ဆိုတဲ့သတင်းတူတွေပဲဖြစ်ပါတယ်နော်မင်းနေကုန်ရဲစခန်းကို60မမလက်နက်ကြီးပစ်ခတ်ပြီး drone နဲ့ဘုံဒီတဲချတိုက်ခိုက်လိုက်ပါတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะအဲ့ဒီကဲမှာ drone တွေနေတာပေါ့ဘုံဘုံမှာတကောင်တင်လိုက်ပါပြီဒုံဘုံဘုံမှာတကောင်တင်လိုက်ပါကဲတကောင်တင်လိုက်ပါပြီတဲ့ဒီမှာနောက်တကောင်ဒါတော်လိုင်းတစ်ဖွဲ့တွေရပါเนาะစစ်ကောင်စီကိုဒီလိုမျိုး drone တွေနဲ့တိုက်ခိုက်တဲ့အနေအထားလေးပဲဖြစ်ပါတယ်เนาะပြည်သူစစ်ကောင်းဆောင်ရတမတ်ဗိုလ်မှူးရဲ့စသိန်းကောင်းစသိန်းလေးပေါ့နော်ဘယ်လိုမျိုးစသိန်းသွားလဲဆိုတဲ့ဟာလေးပြပြထားလေးကျွန်တော်နားထောင်ကြည့်လိုက်အောင်နော်အကျုံနယ်မြေတဲကသခိုင်းတိုင်းတင်လေဘူးမြို့ကိုစစ်ကူသွားတဲ့ကံကောင်းမြို့အခြေဆိုင်ခလာရ90ကဗိုလ်မှူးခမင်းကိုဟာတိုက်ပွဲအတွင်းတိုက်ဆုံသွားကြောင်းသိရှိရပါတယ်သူဟာကံကောကပြည်သူစစ်ကောင်းဆောင်ရဲ့တမီးကိုယူဖို့ပြင်ဆင်ထားတဲ့တမလောင်းတယောက်ဖြစ်ပြီး2024ခုနှစ်စက်တင်ဘာလ26ရက်နေ့ကကံကောင်းမြို့ကနေ MI17 တဲယူပို့ဆောင်ရေးရဟတ်ရင်နှစ်စီးနဲ့ပင်လယ်ဘူးမြို့ကိုစစ်ခုလိုက်ဖို့သွားခဲ့ရတာပါပင်လယ်ဘူးကိုစစ်ခုသွားရမယ်ဆိုတာကိုခလာရ90ကအရာရှိစစ်တီတွေအနေနဲ့ကြိုတင်အတိပေးခြင်းမခံရဘူးလို့ဆိုပါတယ်ခလာရ90တဲကိုရဟတ်ရင်စဉ်သက်ချိန်မှာတပ်မိသားစုဝင်တွေကိုအခန်းထဲမှာထည့်ထားပြီးတကားအလုံးပိတ်ထားခဲ့ကြောင်းတမိသားစုဝင်တွေဟာသူတို့ရဲ့အိမ်တော်ဦးစီးအရာရှိစစ်တီတွေဘယ်နေရာသွားရမလဲဆိုတာမသိခဲ့ရပဲစက်တင်ဘာလ26ရက်နေ့ပင်လယ်ဘူးကိုရောက်မှသာတပ်ဆိုင်သူများနဲ့ဖုန်းအဆက်အသွယ်ရလို့သာသိခဲ့ကြပါဗျ။စစ်ကူအဖြစ်ခလာရ90မှာတရင်မှုဦးစီးအရာရှိစစ်တီအင်အား90ဦးခန့်ပါသွားကြောင်းနဲ့ပင်လယ်ဘူးမှာဖြစ်တဲ့တိုက်ပွဲအတွင်းဗိုလ်မှူးခမင်းကိုဟာစီးကုံကြည်ထိမှန်ကတေဆုံးသွားကြောင်းပြောလင်းနိုင်ကပြောပါဗျ။သူကကံကောမျိုးကပြည်သူစစ်ခေါင်းဆောင်ဖြစ်သူပြည်သူဖိုးစော်ရဲ့တမလောင်းဖြစ်ပြီးစက်တင်ဘာလ28ရက်နေ့ကတိုက်ပွဲအတွင်းတည်ဆုံသွားခြင်းဖြစ်ကြောင်းသိရှိရပါတယ်။ပြည်သူဖိုးစော်ဟာကံကောမျိုးကပြည်သူတွေပေါ်နိုင်ထက်စီနင်းပြုလုပ်နေတဲ့စစ်ကောင်စီလက်ပါစေတဦးဖြစ်ပါတယ်။သူတမီးကဘုံမူးခမင်းကိုတည်ဆုံကြောင်းလူမှုကွန်ရက်မှာရေးသားရာကနေမြို့ခံတွေသိရတာလို့သိရှိရပါတယ်ရှင်။โอเคเนาะเนี่ยดิดิบုတ်ก็တော့เนาะဒီဘုတ်တလေမှာစစ်ကောင်စီရဲ့စစ်ကြောင်တိုက်ခိုက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးနမခတိုင်းမှုကဘယ်လိုမျိုးစစ်ဆေးခံနေရလဲဆိုတဲ့သတင်းလေးကျွန်တော်နားထောင်ကြည့်လိုက်အောင်เนาะအကြုံနဲ့ -10 အကွာမှာဖြစ်ခဲ့တဲ့ဘုဒ္ဓလင်စစ်တောင်းဖြစ်စဉ်နဲ့ပတ်သက်ပြီးနမခတိုင်းမှုပိုချုပ်တန်းထိုင်းနဲ့တိုင်းစစ်ဦးစီးချုပ်စခန်းမှုတို့ကိုစစ်ဆေးခံနေရတယ်လို့နမခတိုင်းနဲ့နှိဆက်သူတွေစီကနေသိရပါဗျ။နမခတိုင်းစစ်ဌာနချုပ်နယ်မြေထဲမှာရှိတဲ့မုံရွာခရိုင်ဘုဒ္ဓလင်မြို့မှာစက်တင်ဘာလ30ရက်နေ့ကဒုတက်ရင်မှုဦးဆောင်တဲ့ထုံနှုတ်စစ်ကြောင်းကို PDF ပူပေါင်းတက်တွေကတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးခေါ်ယူစစ်ဆေးတာလို့နမခတိုင်းနဲ့နှိဆက်သူက DVV ကိုပြောပါတယ်စစ်ကူမပေးတာသတင်းထိန်ချန်တာနဲ့သတင်းပေါက်ကြတာတွေကြောင့်ဗိုလ်ချုပ်တန်းထိုက်တို့ကိုခေါ်ယူစစ်ဆေးတာဖြစ်ပြီးနမခတိုင်းအတွက်လူစားထိုးဖို့မရှိလို့အရေးယူမှာမဟုတ်ဘူးလို့အငိမ့်စားအရာရှိတအူကသုံးသပ်တယ်ဆိုပါတယ်
နော်ရေးယူကြတာမှလူမရှိလို့ရေးယူလို့မရတဲ့အခြေအနေဖြစ်ပါနော် NUG စစ်ရုံးကျောင်းရဲ့ထုတ်ပြန်ချက်အရဗုဒ္ဓလင်မြို့မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကို PDF ပူပေါင်းတပ်ကစောင့်ကြိုတိုက်ခိုက်ခဲ့လို့33ဦးသေဆုံးပြီး43ဦးလက်ရဖမ်းမိကလက်နက်56လက်ကိုရရှိခဲ့လို့သိရပါတယ်နေပြည်တော်မှာခေါ်ယူစစ်ဆေးခံရတဲ့ဗိုလ်ချုပ်တန်းထိုင်မှာအရင်ကကလေးမျိုးအခြေဆိုင်အမှတ်10စစ်စင်ရေးကုတ်ကဲမှုဌာနချုပ်တက်မမှုဖြစ်ပြီးတော့2022ခုနှစ်ဇန်နဝါရီလ10ရက်နေ့မှာဗိုလ်ချုပ်အဆင့်ရာထူးကိုတိုးမြင့်ပြီးနာမခတိုင်မှုဖြစ်လာတဲ့သူပါရှင်။ Okay ဒါကတော့အားလုံးသိရတဲ့အတိုင်းပါနော်။ဘုဒ္ဓလင်မှာအော်ဒီတော်လိုက်တစ်ဖွဲ့ရဲ့ကြီးမားတဲ့အောင်ပွဲပေါ့နော်။ဒီဘက်မှာတော့တော်တော်လေးကိုရောက်ရခက်နေတဲ့အနေအထားဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်နားထောင်မှာတော့ဒီရခိုင်သတင်းလေးပဲဖြစ်ပါရဲ့เนาะမဲတောင်ပြူဟာကုန်းပါဗောနော်စစ်ကောင်စီတပ်ဖွဲ့တွေကများများစွာကြာဆုံးပြီးတော့ဗောနော်လက်တလေအေရမြောက်များစွာတင်းစဲရမိတယ်ဆိုတဲ့သတင်းလေးနဲ့အတူတခြားသတင်းတွေတင်ဆက်ထားတဲ့ရခိုင်သတင်းလေးကျွန်တော်တွဲမှကြည့်လာအောင်เนาะခြေဆိုင်အနောက်ပိုင်းတိုင်းစစ်ဒေသနာပခအအတွက်အရေးပါတဲ့မဲတောင်ပြူဟာကုန်းကိုအရခတ်တတော်အေကတင်ပိုက်လိုက်ပြီးဖြစ်တယ်လို့ခိုင်လုံတဲ့စီရေးသတင်းရင်းမြစ်တွေအရသိရပါတယ်မဲတောင်ပြူဟာကုန်းဟာအန်အခြေဆိုင်နာပခကိုအကာအကွယ်ယူထားတဲ့ဒုတိယမြောက်အကြီးဆုံးပြူဟာကုန်းတစ်ခုဖြစ်တယ်လို့သိရပါတယ်။တရှုပ်စစ်ကောင်စီတပ်ဖွဲ့ဝင်တွေကထွက်ပြေးနေကြပြီးအေအေကလိုက်လံရှင်းလင်းနေကလက်နက်ခင်းရံတွေအများအပြားကိုလည်းသိသိရမိထားသလိုစစ်ကောင်စီတပ်သားအလောင်းတွေကိုလည်းသိသိရမိထားတယ်လို့သိရပါတယ်။ဒါကဘုံတော်တဲ့တွေကျုံပုံမှန်ပြူဟာကုန်းကိုအော်တိုဘာလာတရနေ့ကစတင်ပြီးအရခတ်တတော်အေအေကအပြင်းအထန်ထိုးစစ်ဆင်တိုက်ခိုက်ပြီးတဲ့နောက်၅ရက်မြောက်အကြာအော်တိုဘာလာ၅ရက်နေ့မှာသိမ့်ပိုက်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိစစ်ကောင်စီလေတပ်ကမေးတောင်အနီးပတ်ဝန်းကျင်ကိုဘုံကျဲတိုက်ခိုက်ကြတာရှိနေတယ်လို့အန်အခြေဆိုင်တရင်တွေကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်နေရလို့သိရပါဗျ။ရခိုင်ပြည်သူတွေကသူ့လူမျိုးသူ့ပြည်နယ်ကိုသူတို့သာအုပ်ချုပ်လို့ကြောင်းရွေးကောက်ပွဲနှစ်ကြိမ်လုံးမှာမေးထည့်ပြီးတော့ဥပဒေပေါင်းအတွင်းကနေတတ်သိပြခဲ့ပြီးသားဖြစ်တယ်လို့ CDM ဘူကြီးစင်ရောကပြောဆိုပါဗျ။လက်ရှိရခိုင်ပြည်စီရေးအခြေအနေအနာဂတ်အလားအလာတွေနဲ့ပတ်သက်ပြီးတော့နရီစရာသတင်းဌာနကဆက်သွယ်မေးမြန်းတဲ့အခါမှာဗိုလ်ကြီးစင်ရောကအခုလိုတုံ့ပြန်ပြောဆိုခဲ့တာဖြစ်ပါတယ်။ဆန္ဒမေးပေးပွဲနှစ်ကြိမ်လုံးမှာစစ်တပ်နဲ့ NLD ရှုံးခဲ့ပြီးပြည်သူတွေလိုလားတဲ့ရခိုင်မျိုးသားပါတီကပဲမင်းနိုင်ခဲ့တာမို့လို့သူတို့ပြည်နေကိုသူတို့ရခိုင်လူမျိုးတွေအုပ်ချုပ်တာကိုပဲမြင်ကျင်နေဆိုတဲ့အနေအထားမျိုးဖြစ်တယ်လို့သူကဆိုပါတယ်။အေအေနဲ့ရခိုင်လူမျိုးတို့ရဲ့အနစ်နာခံဆုံးရှုံးမှုအတိုင်းအတာတော်တော်များနေပြီဖြစ်တာကြောင့်ရခိုင်လူထုရဲ့ဆန္ဒကသာပန်းတန်ကိုရောက်သွားမှာဖြစ်တယ်လို့လည်းသူကတုံ့သက်ပြောဆိုပါရယ်။အရခတ်တတော် AAC ဦးစီးရှုပ်ဘုရှုပ်ထွန်းမြင့်နိုင်ကြီးညာထားတဲ့အတိုင်းရခိုင်ပြည်သူတွေရဲ့ဆန္ဒသဘောထားအတိုင်းအုပ်ချုပ်သွားမယ့်အနေအထားကိုမြင်တွေ့နေရတယ်လို့လည်း CDM ဘူကြီးစင်ရောကပြောဆိုပါရယ်။ရခိုင်မှာစစ်ကောင်စီရဲ့စစ်စခန်းတွေအပြင်တပ်ရင်းဌာနချုပ်တွေကိုပါသိမ်းပိုက်နိုင်နေပြီးအာဏာမသိမ်းခင်ကာလကတည်းက AA ဟာစစ်တပ်ကိုထိုးစစ်ဆင်တိုက်ခတ်နေခဲ့တာဖြစ်ပါရယ်။โอเคเนาะแต่ตะดิน2ชายตะดินนี่ก็ดีไทยနိုင်ငံตะดินนี่ဖြစ်ပါတယ်เนาะไอ้တော့ไทยနိုင်ငံเนี่ยပတ်သက်ပြီးတော့ကိုစီရလည်းအမြဲတမ်းသတိပေးနေတယ်ဗောနော်အခုဆိုရင်လည်းတော်တော်လေးစိတ်မကောင်းစရာတစ်ခုဖြစ်ပါတယ်ဗာလဲဆိုတော့ไทยတောင်ပိုင်းအုံချန်နေမှာဖွင့်ထားတယ်မြန်မာစာတင်ကြောင်းအေးအေးခံရတယ်ဆိုရင်ตะดินလေးပဲဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုမျိုးအခြေအနေရှိတယ်ဆိုတော့ကျွန်တော်တို့ချက်လောက်နောက်ထောင်ကြည့်လောက်เนาะအုံချန်တစ်ချန်လေးကတစ်ထက်အဆောက်အဦမှာကလေးအယောက်50ကျော်နဲ့ဆီယောင်းမှာစာတင်နေတာဖြစ်ပြီးကျောင်းဆရာမကိုခွင့်ပြုချက်မရတဲ့အလုပ်ဝင်ရောက်လောက်ကင်မှုနဲ့အေးအေးယူသွားမယ်လို့သိရပါတယ်ချမ်းပိုင်ရှင်ကိုလည်းမိမိပိုင်တဲ့အတွင်းမှာတရားမဝင်တင်ကြားရေးဌာနဖွင့်ခွင့်ပြုမှုနဲ့အရေးယူမယ်လို့တာဝန်ရှိသူတွေကပြောကြောင်းသတင်းမှဖော်ပြထားပါဗျ။ပြီးခဲ့တဲ့လကလည်းဆူရက်ဌာနီခရိုင်ထဲမှာတရားဥပဒေနဲ့မညီညွတ်တဲ့မြမရွှေပြောင်းလှုပ်သားစာတင်ကြောင်း6ကျောင်းကိုပိတ်သိမ်းခဲ့ပြီးအခုလိုဖမ်းဆီးမှုတွေဟာလွတ်လပ်စွာပညာသင်ကြားခွင့်ကိုချိုးဖောက်တာဖြစ်တယ်လို့လူ့အခွင့်အရေးအဖွဲ့တွေကထိုင်းဆိုရကိုဝေဖန်နေပါတယ်ရှင်။ကဲဒါကတော့เนาะထိုင်းနိုင်ငံရဲ့အခြေအနေလေးဖြစ်ပါတယ်เนาะဒါမျိုးကိစ္စကတော့တရားတိုင်တဲ့လူတရားရှိလို့ဖြစ်မှာဖြစ်ပါတယ်เนาะမတိုင်မင်းတဲ့ဒီမျိုးကြီးဇွတ်ဖမ်းလို့မရပါဘူးเนาะအဲ့တော့ဒီထိုင်းနိုင်ငံထဲမှာတော့စစ်ကောင်စီရဲ့တူလူဒီတူလူတွေပေါ့เนาะတော်တော်လေးကိုအာဝင်နေတဲ့အခြေအနေရှိပါတယ်ဒါအပြင်ဒီတော်လိုင်းရေးထောက်ပို့တွေကိုဖြိုခွဲအောင်တာမကောက်ဘောเนาะအခုလိုမျိုးပေါ့เนาะမြန်မာနဲ့ထိုင်းကြားထဲမှာလည်းပြည်ပခါတွေဖြစ်အောင်ဖန်တီးနေဆိုအားလုံးလည်းသိပြီးသားဖြစ်ပါတယ်เนาะအခုဆိုရင်တော့တကယ်ပဲနှမျောဖို့လည်းကောင်းတယ်ဒီကလေးတော့လေဗောနော်တကယ်တနာဖို့ကောင်းပါတယ်เนาะအယောက်50လောက်စာတင်တဲ့နေရာကြီးအပိတ်ခံလိုက်တဲ့နေသားဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်ထပ်ကြည့်ရမှာတော့ဒီနေ့မှာကွယ်လွန်သွားတဲ့ဒေါက်တာဇော်မြင့်မောင်ရဲ့ဗီဒီယိုဖိုင်လို့ကျွန်တော်နားထောင်ဖြစ်ပါတယ်เนาะဒီအကိုတယောက်ကိုအဲ့ဒီဘယ်လိုများမြင်တယ်လဲခင်ဗျာသူ့မှာကုံလေးရှိတယ်ပတ်စံလေးရှိတယ်တိတ်ခါလေးရှိအဲ့ဒီဟာကိုဆွလို့ပြီးနိုင်ငံရေးကိုရွေးလိုက်တာကျေနော်ကုံရောတိတ်ခါရောပတ်စံရောရှိပြီးသားဒါကိုနိုင်ငံရေးကိုရွေးလိုက်တာဗောနော်နိုင်ငံရေးလမ်းစဉ်ကိုရှောက်ရင်တော့မလွယ်ပါဘူးเนาะပေးဆက်မှုတွေပဲ
တော်များပါတယ်နိုင်ငံကြီးယူတဲ့ခါကျတော့ကိုစိုးပြောတဲ့လိုပေါ့ကိုစိုးရဲ့ခါတယ်မှာစုခင်းနှလုံးကိုသူယူလိုက်တယ်အဲစုခင်းနှလုံးကိုသူဖြတ်လာပြီးတော့ခုသူနောက်သူထွက်လာတဲ့ခါကျတော့သူနိုင်ငံကြီးယူလာတဲ့ဘဝမှာဒီမန္တလေးတက်ကိုလှုပ်လှုပ်ပြရတယ်အများကြီးကိုကောင်းနေမန္တလေးလေးတုံးရလောက်မှာဒီစနစ်တုလက်အောင်မှာသူထွက်လာပြီးတော့စနစ်ခုနေမှာသူယူထားတယ်လေးနေလုပ်တယ်ကျောင်းဘရုံးမှာသူလုပ်ခဲ့တယ်မန္တလေးကို2000မှာယူရတယ်မန္တလေးမှာလုပ်ခဲ့တယ်မန္တလေးမှာလုပ်ခဲ့တဲ့သူရဲ့လုပ်တရားဒီတမိုးကိုဖျက်လို့မရအောင်ပြောင်းနေသွားတာမန္တလေးကဟုတ်လို့ဒီကုတ်တူတဲ့အောင်တော့ပေးခဲ့ဆေးရင်စေနာရှင်နဲ့လုပ်ခဲ့တယ်သူနိုင်ငံရေးဘဝမှာလေသူကအင်မတန်ပန်းခင်းတော်လာတဲ့ဒီလူလူတွေကိုပန်းခင်းပေးခဲ့တာဒီတော်လိုင်းအင်အားစုတွေကတော့ပြောတယ်လေတခုခုများကျေအဲ့ဒီတရင်ကြရင်တော့နော်တကယ်မန်လေးသားတွေအတွက်တော့စိတ်မကောင်းစရာဖြစ်ပါရဲ့နော်တကယ်ပဲမန်လေးသားတွေအတွက်တကယ်ပဲတန်ဖိုးရှိတဲ့ခေါင်းဆောင်တယောက်ဆုံးရှုံးသွားတာဖြစ်ပါရဲ့နော်အဲ့တော့ဒေါက်တာဆွေမြောင်လည်းပြသက်ပြီးတော့ဗောနော်ကိုစီရလည်းပါပြောထားလဲဆိုတော့ကျွန်တော်တခြားတော့နောက်တော့ကြည့်အောင်နော်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့တိုင်းပြည်ဟာလူကောင်းပညာတတ်အစွမ်းအစရှိတဲ့လူတွေကိုနှိမ့်ကွက်ခံထိပ်ပြီးတော့လူရုံမာတွေကနေရာဝင်ယူခံနေရတဲ့တိုင်းပြည်ဖြစ်နေတာနော်အခုညကတော့ကျွန်တော်ပို့တင်ခဲ့ပါတယ် Facebook မှာမန္တလေးတိုင်းဝင်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကွယ်လွန်တော့ပါအားလုံးလည်းအခုလိုင်းပေါ်မှာတီးပြီးရဖြစ်တယ်အဲ့တော့ဒေါက်တာဇော်မြင့်မောင်ဆိုတာဘယ်လိုလူမျိုးလဲနော်လက်ရှိအခုကျွန်တော်ဘေးမှာပြထားတာကသူ့နာယီဖိဆာနာယီဖိဆာမှာကြည့်လိုက်ပါအမှုမှတ်ကြည့်ရင်တော့နာယီဖိဆာပေါ့ဒါပေမဲ့အဲ့ဒီနာယီဖိဆာမှာပါတဲ့သူတို့မိသားစုရဲ့ညိုးရိုးကိုကြည့်လိုက်ပါအကောင်ဒေါက်တာတွေကြီးပဲနော် RNI ဆိုတာ၄တန်းတော့မအောင်တဲ့ကောင်တွေပါကွာလို့စစ်ကောင်စီဝါဒဖြန့်ခဲ့တဲ့ထဲမှာဒါ RNI ရဲ့ဒုတိယဥက္ကဋ္ဌတယောက်နော်ပြည်သူအချိန်ကပြည်သူအစိုးရမန္တလေးတိုင်းကိုဒီမှာလေမခံခြင်းစိတ်တွေ၊နာကြီးစိတ်တွေနဲ့ဒီဗီဒီယိုဖိုင်လေးကိုโอเคဒါကတော့ကိုစီရဲ့ဗီဒီယိုဖိုင်လေးဖြစ်ပါရဲ့เนาะအဲ့တော့ဒီညမှာတိဆက်ပေးခဲ့တဲ့သတင်းတွေကဒီလောက်ပဲဖြစ်ပါတယ်အစားဆုံးကြည့်ပေးသူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာโอเคအားလုံးပဲမိတ်ဆက်မင်းအောင်လိုင်းစစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးအနေနဲ့အပေါင်းမှာကင်းလို့ကြပါစေလို့ကျွန်တော်ကဆုတောင်းပေးလိုက်ပါတယ်ခင်ဗျာ